င်္ဂလာပါဒါလိုက် channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့အောင်ကုန်ပြပါဒီတစ်ခါဒီ video လေးမှာတော့ကျွန်တော် AC power တွေကို AC power line တွေကိုလျှက်စစ်ရှိမရှိထောက်လွှမ်းနိုင်တဲ့ AC power detector ပြုလုပ်တဲ့နည်းလေးကိုဒီ video လေးမှာတင်ဆက်ပေးမှာဖြစ်ပါတယ် AC power detector ပြုလုပ်တဲ့နည်းလေးကိုအလွယ်ကူဆုံးနဲ့အရိုးရှင်းဆုံးကျွန်တော်တင်ဆက်ပေးတာဖြစ်ပါတယ်စိတ်ဝင်စားရဆိုတော့ကျွန်တော်တို့လုပ်ကြည့်လိုက်အောင်ဗျဒါလေးကတော့ transistor လေးပါ PC547 transistor လေးဖြစ်ပါတယ်ဒီမှာဆိုရင်547လို့ရေးထားပါတယ် transistor လေးက3ခုလိုပါမယ်ဒါလေးကတော့ဘဇာလေးပါ5 volt ဘဇာလေးတစ်ခုလိုပါမယ်ပြီးတော့ LED မီဒီလေးလိုပါမယ်ကျွန်တော်ဒီမှာအစိမ်းရောင်လေးသုံးထားပါတယ်မိတ်ဆွေတို့နေတော့ကြိုက်တဲ့ရောင်သုံးလို့ရပါတယ်ဒါလေးကတော့ resistor လေးပါ330 ohm ရှိတဲ့ resistor လေးဖြစ်ပါတယ်ဒါလေးကမထည့်ရင်လည်းရပါတယ်ဒါဆိုရင်ဒီမှာ CBE ပါ C က collector ပါ B က base ပါ E က emitter ပါဒါဆိုစပြီးတော့မှကျွန်တော်တို့တွဲပါမယ်တွဲတဲ့အခါမှာအရင်ဆုံးကျွန်တော်တို့က transistor လေးကိုစပြီးတွဲမှာဖြစ်ပါတယ် transistor လေးကိုခုလိုပုံစံခြေောက်ကလေးတွေကားထားပါမယ်ပြီးတော့နောက်ထပ် transistor တစ်ခုနဲ့ထပ်ပြီးတော့တွဲမှာဖြစ်ပါတယ်ဒါဆိုရင် CBE မှာကျွန်တော်တို့အပေါ်က transistor ရဲ့ B ကိုအောက်က transistor ရဲ့ E နဲ့တွဲမှာဖြစ်ပါတယ် B နဲ့ E တွဲမှာဖြစ်ပါတယ်ဒါဆိုတွဲပြီးပါပြီဒါဆို transistor အပေါ်က transistor ရဲ့ B နဲ့အောက်က transistor ရဲ့ E နဲ့တွဲတာဖြစ်ပါတယ်နောက်တော့ transistor ကိုလည်းအဲ့လိုပါပဲအပေါ်က B ကိုအောက်က E နဲ့တွဲတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော် transistor လေး3ခုကိုတွဲပြီးပါပြီဒါက BE အဆက်ပါဒါက BE ဆက်ကလေးပါကျွန်တော်ပိုးတဲ့ဟာလေးကိုတော့ဖြတ်ပလိုက်ပါမယ်ဒါဆိုရင်ဘေးမှာထွက်နေတဲ့ဒါလေးတွေက collector လေးတွေပါနောက်တစ်ခုအနေနဲ့ကျွန်တော်တို့ဘဇာကိုဆက်ပြီးတော့တွဲမှာဖြစ်ပါတယ်ဘဇာမှာပေါင်းလို့ရှိပါတယ်ဒီမှာ transistor က NPN မျိုးစားဖြစ်တဲ့အတွက်ကြောင့်မလို့ minus နဲ့ဒီကျွန်တော်ဘဇာရဲ့ minus နဲ့တွဲမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဘဇာလေးတွဲပြီးပါပြီဒီမှာဆို transistor 3ခုနဲ့ကျွန်တော်တို့ဘဇာလေးတစ်ခုပါဒါကတော့ကျွန်တော်တို့330 ohm ရှိတဲ့ resistor လေးဖြစ်ပါတယ်ဒီ resistor လေးကိုလည်းကျွန်တော်တို့တွဲပါမယ်တကယ်လို့ဒါလေးကတော့မတွဲခြင်းလည်းရပါတယ်တကယ်လို့များသွားတယ်ဆိုရင်တော့သူ့ရဲ့အုံတန်မှုများသွားတယ်ဆိုတော့မီယာဝစ်သွားတာပဲဖြစ်တတ်ပါတယ်ဒီမှာကတော့ resistor ကိုကျွန်တော်တို့ဒီပဇာရဲ့အပေါင်းမှာတစ်ချက်တွဲမယ်ကျန်တဲ့ transistor ရဲ့ collector တွေမှာလိုက်ပြီးတော့မှတွဲမှာဖြစ်ပါတယ်ဒါကတော့ဒုတိယ transistor ရဲ့ collector ပါဒါကတော့အောက်ဆုံး transistor ရဲ့ collector မှာတွဲတာဖြစ်ပါတယ်ကျွန်တော်ပိုးတဲ့ဟာလေးတော့ဖြတ်ပြလိုက်ပါမယ်ပြီးတော့နောက်တစ်ခုကတော့ကျွန်တော် LED မီဒီလေးတက်မှာဖြစ်ပါတယ် LED မီဒီရဲ့အပေါင်းနှုတ်ကတော့ဘဇာရဲ့အပေါင်းနှုတ်တိုင်းလိုက်ပြီးတော့မှတွဲမှာဖြစ်ပါတယ်ဒီညမှာ LED မီဒီကိုအနီရောင်တို့အပြာရောင်တို့တခြားသုံးနေတဲ့ဟာသုံးလို့ရပါတယ်ဒီမှာကျွန်တော်ကတော့အစိမ်းရောင်ကိုသုံးထားတာဖြစ်ပါတယ်ဘဇာရဲ့အပေါင်းနှုတ်တိုင်းကျွန်တော် LED ရဲ့အပေါင်းနှုတ်ကိုတွဲပါမယ်ဆိုတော့ရပါပြီဒီမှာဆိုရင် transistor 3ခုပါဒီမှာဘဇာပါ LED ပါဒါကတော့ကျွန်တော်တို့ resistor ပါဒါကတော့အရှိမ internal လေးတက်ဖို့အတွက်ကျွန်တော်တို့ကျင်းနှန်းကနေထုတ်ထားတဲ့ကျင်းနှန်း wire လေးပဲဖြစ်ပါတယ်
ကျင်းတဲ့ဝါယာလေးကိုကျွန်တော်တို့ကကွိုင်းပုံစံအခွေဝိုင်းလေးလုပ်မှာဖြစ်ပါတယ်ကျွန်တော်ခုလိုပုံစံလေးလုပ်မှာဖြစ်ပါတယ်ဒါဆိုရင်ရပါပြီဒီမှာကျွန်တော်တို့ခဲတွဲမှာဖြစ်တဲ့အတွက်ကြောင့်မို့လို့ကျင်းထဲမှာကုတ်ထားတဲ့ကုတ်တင်းလေးတွေကိုလည်းကျွန်တော်တို့ကတစ်ခုနဲ့ချစ်ထုတ်ပြပါမယ်ကျွန်တော်ဒီမှာကတ်ကြီးနဲ့ပဲချစ်ထုတ်တာဖြစ်ပါတယ်မီးနဲ့ရှုပ်ပြီးတော့ထုတ်လို့လည်းရပါတယ်ဒီတော့ခဲကျွေးထားပါမယ်ပြီးတော့စောစောက transistor လေးရဲ့ကျွန်တော် B မှာတွားပြီးတော့မှတွဲမှာဖြစ်ပါတယ် base မှာတွဲတာပါဒါဆိုရပါပြီပြီးတော့ဒါကတော့ USB ကြိုးလေးပါ USB ကြိုးရဲ့အပေါင်းအနှုတ်ကိုကျွန်တော်တို့ကကျူးစာနှစ်ဆထုတ်ထားတာဖြစ်ပါတယ်ဒီကျူးစာနှစ်ဆနဲ့စောစောကကျွန်တော်တို့တက်ထားတဲ့ဆင်ထားတဲ့ circuit ကလေးမှာတွားပြီးတော့တွဲမှာဖြစ်ပါတယ်ဒီမှာကျွန်တော်တို့ transistor ရဲ့ emitter မှာတွားပြီးတော့မှ minus ကြိုးတွဲမှာဖြစ်ပါတယ်အပေါ်ဆုံး transistor ရဲ့ emitter မှာတွဲမှာဖြစ်ပါတယ်ဒါကအပေါင်းကျိုးကတော့ကျွန်တော်တို့ဒီမှာ transistor ရဲ့အောက်ဆုံး transistor ရဲ့ collector မှာတွဲမှာဖြစ်ပါတယ်ဒါဆိုရပါပြီဒါက power ပေးဖို့အတွက်ဖြစ်ပါတယ် input အတွက်အပေါင်းနှုတ်တွဲတာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်ကစောစောက resistor လေးကိုပြန်ပြီးတော့မှဖြုတ်လိုက်ပါပြီ resistor လေးနဲ့ဆိုရင်နည်းနည်းလေးကိုပေးတဲ့ဘူကနည်းနေဖြစ်တဲ့ကြောင့်မလို့ဝက်သွားမှာဆိုတဲ့ကြောင့်မလို့ပြန်ဖြုတ်လိုက်တာဖြစ်ပါတယ်ဒီမှာ resistor ပါစရာမလိုပါဘူးအဲ့ဒီနေရာမှာကျွန်တော်တို့တခြားကျင်းနှန်းတစ်ခုဆက်လိုက်တာဖြစ်ပါတယ်ဒါဆိုရင်ဒီ resistor ရဲ့ collector တွေမှာပဲတက်ပြီးတော့မှတွဲလိုက်ရုံပါပဲဂျာကန် resistor ကိုကျွန်တော်ကဖြုတ်ပြီးတော့မှစားထုတ်လိုက်တာဖြစ်ပါတယ်ဒါဆိုရင်ဒီ circuit မှာဆိုရင် resistor မပါတော့ပါဘူးဒီမှာဒါဆိုရင် transistor ၃လုံးပါမယ်ပြီးတော့ကျွန်တော်တို့ဘဇာပါမယ်ဘဇာကလည်းကျွန်တော်တို့ minus ဒီ transistor ရဲ့ minus နဲ့မလို့ဘဇာကိုလည်း minus နဲ့တွဲတာဖြစ်ပါတယ်ဒီဘက်ကဘဇာရဲ့ဒီဘက်ကတော့ plus ပါဒါကတော့ကျွန်တော် internal ပါအာယုံခံမဲ့ဟာလေးဖြစ်ပါတယ်ဒီတော့ကျွန်တော်တို့မှာ power bank ကိုသုံးပြီးတော့မှကျွန်တော်စပြီးတော့မှစမ်းကြည့်ပါမယ်တကယ်အလုံးမလုံးစမ်းကြည့်မှာဖြစ်ပါတယ်ဒါကမဆိုရင်ဒါကကျွန်တော်တို့ဒီမှာဆိုရင်ကျွန်တော် DC ကိုသိမရပါဘူး DC မရဘဲနဲ့ AC power line နေတာလေကျွန်တော်ဆန်းသက်လို့ရမှာဖြစ်ပါတယ်ဒါတော့ခေကောက်က AC နဲ့သုံးတာဖြစ်လို့ကြောင့်မလို့ AC power line ကိုထောက်ပြီးတော့မှဆန်းပြတာဖြစ်ပါတယ်ဒီနေရာမှာဆိုရင်ကျွန်တော် AC power ကြိုးတွေပြတ်နေတဲ့ခါမျိုးတွေမှာဘယ်နေရာပြတ်လို့ပြန်မှမသိတဲ့ခါမျိုးတွေမှာဒီလိုကျွန်တော်တို့ဒီတတာလေးကိုသုံးပြီးတော့မှပြတ်တဲ့နေရာအားရှိတဲ့နေရာအားဝင်တဲ့နေရာအားမဝင်တော့တဲ့နေရာကိုကျွန်တော်ဒီနေရာမှာတိုင်းပြီးလို့ရပါတယ်ခုဆိုရင်တော့ကျွန်တော်တို့ AC power ကိုကျွန်တော် detect လုပ်လို့ရတယ် AC power detector လေးပြုလုပ်ပြီးပါပြီဗျာ
ဒီဗီဒီယိုလေးကိုကြည့်ပြီးတော့ခြေနဲ့နှစ်သက်ကြလိမ့်မယ်လို့ထင်ပါတယ်တကယ်လို့နှစ်သက်ခဲ့ရဆိုတော့ like လေးပေးခဲ့ပါဗျတကယ်လို့မနှစ်သက်ခဲ့ဘူးဆိုတော့ unlike လေးပေးခဲ့ဖို့မမေ့ပါနဲ့နော်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုမှာပြန်တွေ့ကြမှာဗျ